ဒေါသစိတ်ကိုဘလို့ထိမ့်ချုပ်မလဲတချို့ခံစားချက်တွေကထွက်ပေါက်ပြီးနောက်ဝေဒနာအဖြစ်မကြံရစ်ခဲ့ဘူးအဲ့ဒီခံစားချက်တွေကရီမောခြင်းဝမ်းသာခြင်းကျေနပ်ခြင်းတွေဖြစ်တယ်တချို့ခံစားချက်တွေထွက်ပေါက်ပြီးနောက်ဝေဒနာအဖြစ်ရင်မှကျန်ရစ်ခတ်တဲ့အဲ့ဒီခံစားချက်တွေကစိတ်တူခြင်းဒေါသထွက်ခြင်းကြမ်းတမ်းခြင်းတွေဖြစ်တယ်ကိုချင်းစာစိတ်မရှိဘူးတိရစ္ဆာန်ထက်တောင်ဆိုးတယ်အတုံးမကြဘူးကိုချိုးပဲကြည့်တယ်စားတဲ့အပြစ်ဆိုချိန်ဆမှုတွေကိုသင်ချရတဲ့အခါဘလို့ခံစားရသလဲဒေါသထွက်တဲ့အခါသင်လဲဒီလိုပဲချိန်ဆတတ်သလားလူဆိုတာခံစားချက်ရှိတဲ့တတဝါတွေမှုစိတ်တို့ဒေါသထွက်တတ်ပါတယ်စိတ်တို့ဒေါသထွက်တဲ့အခါအဲ့ဒီခံစားချက်ကိုသင်အလေးအမြတ်ထိမ့်ချုပ်နိုင်သလားဒါမှမဟုတ်စိတ်တို့ဒေါသထွက်ပြီးနောက်ချိန်ဆထိခိုက်ခဲ့တဲ့စကားလုံးတွေကိုဘလို့ပြန်ဖာထိရမလဲလို့တွေးတော့ပြီးစိတ်ရှုပ်ခဲ့သလားစိတ်တို့ဒေါသထွက်တဲ့လူတယောက်ဟာအသည့်ပြန်ဝင်လာတဲ့အခါအဲ့ဒီဒေါသတွေကိုကိုယ့်ပေါ်ကိုပြန်ပုံချတတ်တယ်ဘန်တွေမှာငွေစုရင်အတိုးရသလိုမျိုးရင်းနှဲကဒေါသတွေဟာလည်းနာချင်းချင်းအဖြစ်စုပုံအတိုးချတတ်တယ်စိတ်တို့ဒေါသထွက်တဲ့အခါကိုယ့်ရဲ့ဒေါသစိတ်ကိုကျွန်တော်တို့အကဲခတ်တရပါမယ်ဒေါသစိတ်ကိုစိတ်နေသဘောထားတစ်မျိုးလို့သတ်မှတ်ပြီးကိုယ့်ကိုဒေါသထွက်စေတဲ့အရာဝတ္ထုလူရိနာမချင်းကြရပါဘူးဒေါသထွက်တဲ့အခါကိုယ့်စိတ်ကိုယ်ခံစားချက်ကိုခွဲချမ်းစိတ်ပြတရပါမယ်။ဘာဖြစ်လို့စိတ်တို့တလဲ။ဘာကြောင့်ဒေါသထွက်ရတာလဲ။မပြတ်အကဲခက်ကြီးမှကိုကိုကိုပို့ထိန်ချုံနိုင်ဖို့ယုံကြည်ဖို့ရှာစီပါတယ်။ဒါမှဒုံအားတဲ့အပြုံမူအတိညာမဲ့တဲ့လောက်ရတွေကိုမလုံမိမှဖြစ်တယ်။တခါကကုသိုလ်ကောင်းမှုတွေအမြင့်လုတဲ့တတိမကြီးတဦးရှိတယ်။တတိမစီမှာရိုးသားကြိုးစားတဲ့အိမ်ပေါ်ကောင်းမလေးတယောက်ရှိတယ်။ဒီနေ့မှအိမ်ပေါ်ကောင်းမလေးဟာကုသိုလ်ကောင်းမှုတွေနဲ့တည်င်းမွေတဲ့တတိမရဲ့စိတ်ကိုစမ်းသပ်ချင်လာခဲ့တယ်။တတိမဟာတခေတ်စိတ်နှလုံးကောင်းရှိသူလား။ဒါမှမဟုတ်ချမ်းသာတဲ့ငွေကြီးနဲ့လှူဒန်းနေတာတွေဟာအဖို့ရန်ဟန်စာမှုလားဆိုတာကိုသူသိချင်ခဲ့တယ်။ဒီလိုနဲ့အိမ်ပေါ်ကောင်းမလေးဟာနေ့ရက်စတိုင်นี่แหละมาไอ้อาถาเนี่ยดาโกตะทีมากะไส้ตูท้อตาถั่วปีตึกโกย้ายแน่เคเรดีเป็ดเป็ดหาตะหยอกนาตะหยอกปอกจาปีตะทีมาเยตะทินม่วยเดะอเมเป็ดเคยาตะโลโยดาติสสาชีเดไอ้ปอตะหยอกกูบะตูซงชงเคยาเรด้อตาโกคันซาเจเน่แท้ตู้สวะไลยินด้อตามีหะลองลีจีลีผิดตะเดอะทุทะเพ็งခန်းစားချက်ရဲ့နောက်မှာအလိုဆန္ဒရဲ့စိုးသွမ်းခြင်းတွေကပ်ပါလာတတ်တယ်။ဒေါသထွက်နေသူတယောက်ဟာအတိညာမဲ့ပြီးတခြားသူကိုထိခိုက်စေတဲ့ကိုကူကိုထိခိုက်စေတဲ့အန္တရာယ်ကောင်အဖြစ်ပြောင်းလဲသွားတတ်တယ်။စိတ်တို့ဒေါသထွက်ခြင်းကကိုယ့်ရဲ့နမည်အလုအကိုင်းတငငချင်းကိုချစ်တဲ့သူတွေကိုပါဆုံရှုံနစ်နာစေပါတယ်။စိတ်ရဲ့တည်ငြိမ်ခြင်းစံမာရှိအပြင်ကိုကိုကိုပါဆုံရှုံစေပါれဒေါသစိတ်ဟာအကြီးတန်းသူပါလူကိုပျက်စီးစေတဲ့ခံစားချက်တွေပေးတဲ့အပြင်လူစိတ်လူဘဝကိုပါကြိုးကန်ချဲလဲပါれဒေါသစိတ်ရဲ့ပြင်းအားဟာတခါတလေမှကျွန်တော်တို့တွေးတောထားတာထက်ပိုနေတတ်ပါれကျွန်တော်တို့ကြောင့်သူတစ်ပါးထိခိုက်သွားတယ်ဒါမှမဟုတ်သူတစ်ပါးကြောင့်ကျွန်တော်တို့ထိခိုက်သွားကမှဒေါသစိတ်ဟာချုပ်เสียကောင်းမှန်းကိုကျွန်တော်တို့တတိထားမိတတ်ကြတယ်။ဒါပေမဲ့ဒါဟာအရန်နှောင့်သွားခဲ့ပါပြီ။ပိုချက်ဖို့ကောင်းတာကဒေါသစိတ်ဆိုတဲ့ခံစားချက်ဟာသူတူတည်းထိထိမနေပဲတခြားအပြတ်သဘော negative sound နဲ့ခံစားချက်တွေကိုပါလို့ဆွတ်တတ်ပါတယ်။ချောင်းလေးကငပူရင်းလေးတစ်ကောင်ဟာတရာအောက်မှာဖြတ်သွားဖြတ်လာကူးခတ်နေတာကိုနှစ်သက်တယ်။တခါတော့ကုခရင်မတော်တဆတရားပောင်းနဲ့သူတိုက်မိခဲ့တယ်ငန်းကလေးဟာစိတ်တူတူနဲ့နေရာကမခွာခဲ့ဘူးတရားကိုသူစိတ်တူတဲ့
ရည်စည်းချောင်းကိုသူစိတ်တူတယ်။သူ့ကိုယ်သူဘာကြောင့်တိုက်မိရတယ်လဲဆိုပြီးစိတ်တူတယ်။အဲ့ဒီလိုနဲ့ငါကလေးဟာစိတ်တူတူနဲ့စူးတောင်တွေကိုဖြန့်ပြီးတရားပေါင်းကိုအားနဲ့ဝင်တိုက်ထလိုက်တယ်။အဲ့ဒီမှာအားနဲ့ရှေးဘော်ကိုသူလျှောက်လာခဲ့တယ်။အဲ့ဒီချိန်မှာနှတ်တကောင်ကသူခန္ဓာကိုယ်ဖူးဖူးလုံးလုံးလေးကိုတုတ်ခနဲ့ဖမ်းယူညှို့ချပြလိုက်တော့တယ်။တကယ်လို့ငပူရင်းလေးဟာဒေါသစိတ်ကိုထိနှိမ်ခဲ့ရင်တရားအနီးကနေသူခွာခဲ့ရင်သူ့ဘဝကိုသူဆုံးရှုံးခဲ့မှာမဟုတ်ဘူးဒေါသစိတ်ဟာကြောက်စရာကောင်းမှန်သိရင်အဲ့ဒီဒေါသစိတ်မပေါက်ကွဲအောင်ထိန်းချုပ်တရားတယ်ကိုခန်းစားချက်ကိုပြင်ဆင်ပြီးမပေါက်ကွဲခင်အဲ့ဒီဒေါသစိတ်ကိုအကဲခတ်တရားတယ်ထိန်းချုပ်တရားတယ်ဖြည့်ရှင်ပြောင်းလဲပြစ်တရားတယ်အဲ့ဒီလိုလုပ်ဖို့မလွယ်ကူထပါဘူးဒါပေမဲ့ဒါရီကိုအလေးထားလုပ်ခဲ့ရင်ဒေါသစိတ်ဟာထပ်ပေါက်ကွဲလာနိုင်မှာမဟုတ်ပါဘူးထိန်းချုပ်အပ်ခဲ့တဲ့ဒေါသစိတ်ဟာလူစိတ်လူကျမ်းမာရေးကိုထိခိုက်စေပါတယ်တကယ်တော့တခြားခံစားချက်တွေလို့ဒေါသစိတ်ကိုလည်းထိန်းချုပ်လို့ရနိုင်ပါတယ်စိတ်တို့ဒေါသထွက်တဲ့အခါကိုယ့်ကိုယ်ကိုထိန်းချုပ်နိုင်ဖို့အောက်ကအချက်တွေနဲ့အကြံပြုချင်ပါတယ်နံပါတ်အချင်းတိတ်ခါရှိတာဟာဒေါသစိတ်ကိုထိန်းချုပ်စေတဲ့အခြေခံဖြစ်တယ်။အချင်းတိတ်ခါရှိသူဟာရင်ကျေးသိမ်မွေ့တယ်စိတ်တဘောထားပြည့်ဝတယ်အချင်းတိတ်ခါမရှိသူကစိတ်အပြောင်းအလဲများတယ်ကြမ်းတမ်းတဲ့စကားကိုဆိုတယ်နောင်ဖြစ်လာမဲ့အကျိုးဆက်ကိုမှမျောမှန်းသူဖြစ်တယ်မီးလောင်ရာလေပင့်သူဖြစ်တယ်ဒါကြောင့်ကောင်းမွန်တဲ့အချင်းတိတ်ခါကိုမွေးမြူတာဟာဒေါသစိတ်ကိုထိန်းချုပ်တဲ့အခြေခံဤဖြစ်တယ်။နံပါတ်1ရှောင်လွှဲတာဟာဒေါသစိတ်ကိုထိန်းချုပ်စေတဲ့ဆေးဖြစ်တယ်။ဒေါသထွက်ချိန်မှာထိတ်တိုက်ပောက်ပွဲတာတွေမဖြစ်အောင်ရှောင်လွှဲတရမယ်။ဥပမာလမ်းလျှောက်ထွက်မယ်၊စာအုပ်ဖတ်မယ်၊သချင်းနှာထောင်မယ်၊ဘောလုံးကန်မယ်၊ချက်စ်ထိုးမယ်စတဲ့ပေါ်ပါတဲ့အလုပ်ကိုလုပ်ပြီးဖြစ်နေတဲ့ဒေါသကိုငြိမ်ကြအောင်ပြုလုပ်တာဖြစ်တယ်။နံပါတ်3ကိုကိုကိုထိန်ချုပ်တာဟာဒေါသစိတ်ကိုထိန်ချုပ်တဲ့ရှေ့ပြေးဖြစ်တယ်။ကိုကိုကိုထိန်ချုပ်တာဟာစိတ်တို့ဒေါသဖြစ်နေတဲ့ခံစားချက်ကိုထိန်ချုပ်တာဖြစ်တယ်။နံပါတ်4စွမ်းရည်မြင့်တင်တာဟာဒေါသစိတ်ကိုထိန်ချုပ်တဲ့အဓိကအချက်ဖြစ်တယ်။ဒေါသစိတ်ကိုဘဝရဲ့ခွန်အားဖြစ်ပြောင်းလဲတာဖြစ်တယ်။တေယုစစ်သူကြီးစန်းပင်ဟာပြစ်ဒဏ်ကျစဉ်စိတ်တို့ဒေါသထွက်ပြီးစန်းပင်စစ်ပညာဆိုတဲ့စာအုပ်ကိုရှင်းသားခဲ့တယ်။စိတ်တို့ဒေါသထွက်တဲ့အခါအဲ့ဒီဒေါသမိကိုအတိဉာဏ်နဲ့ညှိမ့်သက်ပြီးခွန်အားအဖြစ်ပြောင်းလဲမြင့်တင်တာဖြစ်တယ်။နံပါတ်5စိတ်စိတ်နေတာဟာဒေါသစိတ်ကိုထိန်ချုပ်တဲ့မူဝါဒဖြစ်တယ်။ဒေါသထွက်တဲ့အချိန်စကားလျှော့ပြောမယ်ဒါမှမဟုတ်စကားမပြောဘဲစိတ်စိတ်နေတာဟာအုံနောက်ကိုငြိမ်းအေးစေတဲ့နည်းဒေါသကိုထိန်းချုပ်တဲ့နည်းဖြစ်တယ်။သူတစ်ပါးနဲ့ရန်ဖြစ်ပြီးဒေါသတွေထပေါက်လာကန်နည်းအချိန်မီမထိန်းချုပ်နိုင်ခဲ့ရင်ဒေါသတွေဟာတပေါက်တဲ့ရည်နည်းတွေလိုဒုံဆိုင်နဲ့မြင်းရိုင်းတွေလိုကိုယ်စိတ်ကိုတိုးဝင်လာပြီးစိုးကျိုးတွေဖြစ်စေပါတယ်။တခဏလောက်စိတ်စိတ်နေပြီးကိုဒေါသရဲ့ဥကောင်းဒါမှမဟုတ်တစ်ဖက်လူရဲ့ဒေါသဥကောင်းကိုချွညွန့်နိုင်ခဲ့ရင်လေငင်းလှိုင်းဆဲပြီးရေပြင်းဟာကြည်လင်နေပါလိမ့်မယ်။မူရင်းဟူပါရိုလင်းရှောင်းချင်းလင်းတို့ရှိတာပြုစုတဲ့ကိုကိုကိုကောင်းအောင်ဆက်ဆံနည်းဆိုတဲ့စာအုပ်ထဲကဖြစ်ပါတယ်။အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဇာယိဆရာမနိုင်နိုင်စနေရေးသားထားတဲ့90 10နေရာမှာဆိုတဲ့စာအုပ်မှာဒေါသစိတ်ကိုဘလို့ထိန်းချုပ်မလဲဆိုတဲ့ဆောင်းပါးလေးကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာ